အီရန်ကိုအကူအညီပေးတာမျိုးလုံးဝမလုပ်ကြဘူးရုရှားနဲ့တရုတ်ကိုရည်ရွယ်ပြီးအမေရိကန်သမ္မတဒေါ်နယ်ထရမ့်ကသတိပေးခဲ့ပါတယ်။ဇူလိုင်လ24ရက်နေ့တုန်းကသူ့ကိုယ်ပိုင်လူမှုကွန်ရက်မီဒီယာဖြစ်တဲ့ Truth မှာတင်ခဲ့တဲ့ post မှာတော့တရုတ်နဲ့ရုရှားတို့သာအီရန်ကိုကူညီနေမယ်ဆိုရင်သူတို့အတွက်ကောင်းကျိုးမရှိနိုင်ဘူးဆိုတာနားလည်တင်ကြောင်း Trump ကရေးသားထားခဲ့ပါတယ်။တရုတ်နဲ့ရုရှားတို့ဟာအီရန်ကို drone တွေစစ်လက်နက်တွေဂျိုရုနီးပညာတွေထောက်ပံ့ကူညီပေးနေကြောင်းသတင်းတွေထွက်ပေါ်နေချိန်မှာ Trump ကအခုလိုသတိပေးခဲ့တာပါ။တရုတ်သမ္မတရှီကျင်းဖျင်နဲ့ရုရှားသမ္မတဗလာဒီမာပူတင်တို့ကသူတို့ဟာအီရန်စီစစ်လက်နက်တွေမရောင်းဘူးလို့ကြေညာပေးထားကြောင်းအဲ့ဒီကြေညာကိုတီးစီလိုကြောင်း Trump ကဆိုပါတယ်။ဘေကျင်းမှာသူနဲ့ဆွေးနွေးခဲ့ချိန်တုန်းကဘလို့အခြေအနေမှအီရန်စီလက်နက်မရောင်းပါဘူးလို့သမ္မတရှီကအာမခံခဲ့ကြောင်းအလားတူသမ္မတပူတင်ကလည်းယူကရိန်းမှာဆိုးရွားတဲ့စစ်ပွဲကိုဆက်ပြီးဆင်နွှဲနေပေမဲ့အီရန်စီကိုတော့လက်နက်မရောင်းပါဘူးလို့သူကပြောထားခဲ့ကြောင်းအမေရိကန်ကလည်းယူကရိန်းကိုလက်နက်မရောင်းပေးဘဲနေတိုးနိုင်ငံတွေကသာရောင်းချပေးနေတဲ့ဆိုတာကိုပူတင်လည်းသဘောပေါက်ကြောင်းနေတိုးဟာအမေရိကန်လက်နက်တွေကိုဈေးအပြည့်ပေးချေဝယ်ယူပေမဲ့ယူကရိန်းစီဆက်ပြီးတော့ဖြန့်ဝေပေးတဲ့အပိုင်းကတော့သူနဲ့မဆိုင်ကြောင်း Trump က Truth မှာရေးသားထားခဲ့ပါတယ်ဒီတော့အီရန်နဲ့ပတ်သက်ဆက်နွယ်တယ်လို့လူတွေပြောဆိုနေတဲ့အင်အားကြီးနိုင်ငံနှစ်ခုအနေနဲ့သူ့အမြင်အရဒီကိစ္စကိုလက်ရှောင်သိကြောင်းမဟုတ်ရင်တော့သူတို့အတွက်အရန်ဆိုးတာတွေသူတို့အကျိုးစီးပွားအတွက်အကောင်းဆုံးမဖြစ်နိုင်တဲ့ကိစ္စတွေကြုံလာနိုင်ကြောင်းလဲ Trump ကသတိပေးထားခဲ့ပါတယ်။ဒါပေမဲ့တကယ်သာအီရန်စီလက်နက်ရောင်းနေတယ်ဆိုတာသိကြရင်တရုတ်နဲ့ရုရှားတို့အပေါ်အမေရိကန်ကဘလို့တုံ့ပြန်အရေးယူမလဲဆိုတာကိုတော့ Trump ကရှင်းရှင်းလင်းလင်းဖော်ပြမထားခဲ့ပါဘူး။အီရန်နဲ့အမေရိကန်တို့ကြားကအပြည့်ရဲ့သဘောတူညီမှုဟာလုံးဝပြတ်ပြဲသွားပြီဖြစ်ပြီးလွန်ခဲ့တဲ့2ပတ်လောက်အတွင်းအမေရိကန်ဟာအီရန်စစ်ရေးပြစ်မှတ်တွေကိုညတိုင်းလေကြောင်းကနေတိုက်ခိုက်နေခဲ့ပါတယ်။အီရန်ကလည်းဒေသရဲနိုင်ငံတွေမှာရှိနေတဲ့အမေရိကန်စစ်စခန်းတွေကိုဒုံးကျည်တွေ drone တွေနဲ့ပစ်ခတ်ပြီးလက်တုံ့ပြန်နေခဲ့ပါတယ်။အီရန်ဟာဟော်မုစီလေကြောင်းကိုဖျက်ဆီးခုံမောင်းတဲ့အရက်ဖက်ရေးရင်တွေကိုပြစ်မှတ်ထားတိုက်ခိုက်ခဲ့တဲ့နောက်ထိခိုက်ပျက်စီးခဲ့တဲ့တေဆုံးဒဏ်ရာရခဲ့တဲ့ဖြစ်စဉ်တွေအတွက်နင်နာကြီးကိုအမေရိကန်ထိန်းချုပ်ထားတဲ့အီရန်ပိုင်ဆိုင်မှုတွေကနေခွဲဝေပေးသွားဖို့စီစဉ်ထားကြောင်းလဲ Trump ကအခုသတင်းပတ်ထဲမှာပြောကြားခဲ့ပါတယ်ရှင်။